ချစ်စရာကောင်းတဲ့မျက်နှာကိုပိုင်ဆိုင်ထားပေမဲ့ခင်မွန်းတဲ့ရဲ့စွန့်ပစ်ခြင်းကိုခံခဲ့ရတဲ့အသက်19နှစ်ရဲ့မပြုံးမမငယ်စဉ်ကလေးကမိဘဆွေမျိုးမရှိဘဲတကောင်ကျက်ပွားနေနေကြရတယ်လို့အခုချိန်မှာခင်မွန်းတဲ့ရဲ့တာဝန်မျိုးစွန့်ပစ်မှုကြောင့်သမီးလေးတစ်ယောက်နဲ့အသက်19နှစ်အရွယ်မှာဒုက္ခရောက်နေသူကတော့မပြုံးမမပါမပြုံးမမဟာငယ်စဉ်ကလေးကမိဘတွေရဲ့စွန့်ပစ်ခြင်းကိုခံရကမိသားစုဆွေမျိုးအဖေအမေဆိုတာဘယ်သူမှမသိခဲ့ပါဘူးမပြုံးမမဟာအသက်14နှစ်ရွယ်မှာတွေကကိုဝန်းကိုကြောင်းခဲ့ရတာဖြစ်ပါတယ်ဒါကြောင့်လည်းအောက်ကိုရှာတဲ့အနေနဲ့လက်ထပ်ခဲ့တာပါဒါပေမဲ့လည်းမပြုံးမမရဲ့ဘဝကကန်ဆိုးခဲ့ပြီးခင်မွန်းတွေကတာဝန်မယူခဲ့ပါဘူးရှင်သေးလေးကိုတောင်မှဖျက်ချဖို့ခိုင်းနေထီပါပြီကိုချိန်မှာတော့မပြုံးမမတယောက်ရက်သားရွယ်သမီးကလေးတယောက်နဲ့ဒုက္ခရောက်နေတာပါဒါကြောင့်လည်းပရိုက်တာကိုထုံးမင်းကမပြုံးမမကိုကူညီခဲ့တာဖြစ်ပါတယ်အခုမှတော့မပြုံးမမကိုပရိုက်တာကိုထုံးမင်းက330လူတန်းခဲ့တာပါမပြုံးမမကိုတိုင်ကလည်းသမီးလေးကိုစောက်ရှောက်နိုင်တော့မှမို့ဝမ်းသာနေတယ်လို့အခုလောက်များတဲ့ငွေပမာဏကိုပထမဆုံးမြင်ဘူးတာမလို့ဝမ်းသာနေရှာပါတယ်လူတွေကတော့ရုပ်ရည်ကလေးချုံမောတလောက်ကန်ဆိုးရှာတဲ့မပြုံးမမကိုတနာကျူနာတက်ကြတာပါပရိသတ်တရားရောမပြုံးမနဲ့ပတ်သက်ပြီးတော့ဘလို့မြင်လေးဆိုတာပြောသွားပေးခဲ့ပါအောင်ရှင်